မင်္ဂလာပါကျွန်တော်ရအတွေးလက်ဆောင်စကားလက်ဆောင်ကန္ဓာကနေပြန်လဲကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်ဓာတ်နာလေးတွေကတော့နံပါတ်1အနေနဲ့မျှဝေပေးခြင်းတာကသင့်အပြုမူကသင့်တိုးတက်မှုကိုပြဌာန်းတယ်သင်ဒီထက်မကတိုးတက်ခြင်းသေးတယ်ဆိုရင်ဒီထက်မြင့်တဲ့တွေးခေါ်ပြုမူနေထိုင်လောက်ကံ့မှုတွေကိုပြောင်းလဲလောက်ကံ့မှဖြစ်မယ်နံမျိုးဝင်စိတ်ပညာနံပါတ်1အနေနဲ့မျှဝေပေးခြင်းဒါကအနစ်ကိုစားခြင်းရင်အကာကိုဖယ်ထုတ်နိုင်ရမည်ထိုနည်းတူဘဝအနစ်ကိုရှာခြင်းရင်အပေါ်ရန်အကာလုတ်တွေကိုဖယ်ထုတ်နိုင်ရမည်နံမျိုးဝင်စိတ်ပညာနံပါတ်3အနေနဲ့နောက်ဆုံးမျှဝေပေးခြင်းဒါကသင်လိလာဖတ်မှတ်ထားတဲ့အသိပညာတွေဟာတခြားသူတွေရဲ့အမှားတွေကိုဝေဖန်ထောက်ပြဖို့တဲ့သင်ရဲ့လက်တွေ့ဘဝမှာအသုံးချဖို့ကပိုအရေးကြီးပါတယ်။နံမျိုးဝင်စိတ်ပညာကြည့်ရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ကြပြာစာပေတွေကိုကြိုက်နှစ်သက်တဲ့ဆိုရင် like and share လေးပြုလုပ်ပေးခဲ့ကြဖို့တိုက်တွန်းချင်ပါတယ် YouTube Channel နဲ့ Telegram Channel တွေမှာလဲကျွန်တော်ရဲ့ကြ བྱ ာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လဲဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်